မင်္ဂလာပါရှင်။ဒီနေ့မီဒီယာကွန်ရဲ့ Novo Media Group ရဲ့ Podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းရင်းသားဒေသတွေထဲကဖြစ်ပျက်တဲ့ဆက်ဆက်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေရဖြစ်ပါရစေ။ Novo Media Group ရဲ့ Podcast Link ချက်တူ Direct နားဆင်နိုင်တယ်လို့ကြောင်းလောက်လောက်ချာပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်လေးရပါရစေ။ကျမကလည်းလူပါ။ဒီနေ့မှတင်ဆက်ပေးမယ့်တည်င်းတွေကတော့စကိုင်းတိုင်းနဲ့ကပလူမြို့နယ်မှာစစ်ကောင်စီဇက်ကစစ်ကြောင်းချူဝင်ရောက်လာတဲ့အတွက်ဒေတာခန့်8000လောက်ထွက်ပြေးတင်းရှောင်နေကြရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာ BSLF DNL ရဲ့နေစစ်ကောင်စီဇက်တို့အကြားတိုက်ပွဲပြင်းထန်စွာဆက်လက်ဖြစ်ပွားနေပါတယ်။နေစကမြန်မာဒုက္ခသည်တွေကိုလုံခြုံမှုမရှိပေနေရကိုပြမပူဖို့ချိုင်းသူအခွင့်အရေးကော်မရှင်ကတောင်းဆိုလိုက်ပါတယ်။ကင်ယူတမဟာတုံကလေးလူသူညောင်လေးပင်ခရိုင်မှာတော့စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံ၄ယောက်သေဆုံးပြီး၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တည်င်းပိပုတ်ချက်ချင်းမှာတော့စကိုင်းတိုင်းခင်ဦးမြို့နယ်အတွင်းစစ်ကောင်စီတပ်ရဲ့စစ်ကြောင်းတစ်ကြောင်တပြိုင်သေးဝင်ရောက်မှုကြောင့်ဒေသခံပြည်သူတွေစိုးရိမ်ပြီးဘေးလူရွာကိုထွက်ပြေးတင်းရှောင်နေရပါတယ်။အဲ့ဒီဒေတာဘက်ကနောက်ဆက်တွဲအခြေအနေတွေကိုတည်င်းပိပုတ်ချက်မှာကြားကြရမှာပါ။အခုတော့တည်င်းတွေကိုကျမနဲ့အတူကိုစိုးပွေးရတက်ဆက်ပေးချပါတယ်။ဂိုင်းတိုင်းကမ်ပလူမြို့နယ်ထဲကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်အရက်သားပြည်သူအယောက် 8,000 ခန့်ထွက်ပြေးတီးရှောင်နေရတယ်လို့ဒေသခံတွေကပြောပါဗျ။ဩဂုတ်လ30ရက်နေ့ဒီကနေ့မနေ့9ရက်အချိန်လောက်မှာအင်အား100ခန့်ပါတဲ့စစ်ကောင်စီတပ်ကတည့်ခေါင်ကျေးရွာကိုစစ်ကြောင်းထိုးဝင်ရောက်စီးနင်းခဲ့တဲ့အတွက်တည့်ခေါင်ကျေးရွာနဲ့အနီးအနားကကျေးရွာတွေကအရက်သားပြည်သူတွေဟာထွက်ပြေးတီးရှောင်နေရတယ်လို့ပြောပါဗျ။စစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်ကဲမလူမျိုးနဲ့တောင်ဘက်ချင်းကရွာတွေဖြစ်တဲ့လက်ခုတ်ကုံဖလုံချိုင်တရက်ကောင်ငားရနင်းမင်းပါတိုးဘိုးညောင်စင်ကြီးကိုမျိုးတောက်တဲ့ကုံစတဲ့ကျေးရွာတွေကဒေသခံတွေကထွက်ပြေးတင်းရှောင်နေရတယ်လို့ဆိုပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမူစေနဲ့ကုတ်ခိုင်မြို့နယ်တွေမှာတအောင်မျိုးကြလူမျိုးရဲ့တပ်မတော် PSLF DNLA နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တယ်လို့ PSLF DNLA ကပြောပါတယ်။အဂိုလာ29ရက်နေ့ကမူစီနဲ့ကုတ်ခိုင်မြို့နယ်တွင်မှာကြိုက်ပွဲ3နေရာဖြစ်ပွားခဲ့ပြီးကြိုက်ပွဲတွင်စစ်ကောင်စစ်တပ်ကလက်နက်ကြီးပစ်ခတ်ကြော်တွေလုံဆောင်ခဲ့တဲ့အပြင်လေယာဉ်နဲ့ပါလာရောက်ပုံကျတိုက်ခတ်ခဲ့တယ်လို့ PSLF DNL ရဲ့ကအဂိုလာ30ရက်နေ့ဒီကနေ့မှာတင်ထုတ်ပြန်ချပါတယ်။အဂိုလာ29ရက်နေ့မနေ့9နာရီအချိန်ကစစ်ကောင်စစ်တပ်နဲ့ပြည်သူစစ်ပူပေါင်းတပ်တို့ဟာ PSLF DNL ရဲ့ရှီယာဒွေဒေမင်းကျောင်းကိုအင်းအလုံးအရင်နဲ့သူစစ်စင်လာတဲ့အတွက်နာသာအနီးမှာတစ်ကြိမ်နဲ့ညနေ 9:45 မိနစ်မှာစေလန့်ကျေးရွာအနီးမှာတစ်ကြိမ်ဖြစ်ပွားခဲ့တယ်လို့ BSL ရဲ့ DNL ကပြောပါတယ်။ကြားပြင်ကုတ်ခိုင်မြို့နယ်မှာလည်းစစ်ကောင်စီတပ်က BSL DNL ရဲ့ရှီယာလွေနောက်ကြောင့်ကိုသူစစ်စင်လာတဲ့အတွက်နေ့လယ်7နာရီအချိန်ကခုံမုံကျေးရွာအနီးမှာတိုက်ပွဲထပ်မံဖြစ်ပွားခဲ့တယ်လို့ DNL ကဆိုပါတယ်။စစ်ကောင်စီတပ်ကသူစစ်စင်လာတဲ့အတွက်PSLF DNL ကတံပြန်တိုက်ခိုက်တဲ့အနေအထားနဲ့မနေ့9နာရီမှာမူစီမြို့နယ်ခြေကို၎င်းည9နာရီမိနစ်50မှာစေလန်ကစစ်ကောင်စီတပ်စခန်းနဲ့ညနေ6နာရီမှာကုတ်ခိုင်မြို့နယ်နံဖက်ကဘက်ကသူစစ်စင်တိုက်ခိုက်ခဲ့တယ်လို့ပြောပါတယ်။ဒါပေမဲ့တိုက်ပွဲအတွင်းစစ်ကောင်စီဘက်ကခြေခိုက်တေဆုံးတဲ့အခြေအနေကိုမတိရသေးဘူးလို့လည်းဆိုပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ကနံဖက်ကတပ်စခန်းကနေလွေမောက်ကြောင်ကိုလက်နက်ကြီးပစ်ခတ်ခဲ့တယ်လို့တရ5မိုင်တပ်စခန်းနဲ့လွေကျလော့စခန်းကနေစေလန်ကျေးရွာစီတီတောင်နဲ့စေလန်ရွာဘက်ကိုပြခတ်တိုက်ခိုက်ခဲ့တယ်လို့ပြောပါတယ်။ကြားပြင်ညနေ 9:00 မိနစ်40အချိန်ကတဒဟူကနဲ့ဂျက်ဖိုက်တာတစ်စီးနဲ့စေလန်ကျေးတီတောင်ကိုဘုံရှစ်လုံးလာရောက်ကြည့်ခဲ့တယ်လို့လည်းဆိုပါတယ်။စစ်ကောင်စီတပ်ရဲ့လက်နက်ကြီးပြခတ်မှုကြောင့်စေလန်ကျေးရွာမှာရှိတဲ့ဒေသခံတွေရဲ့နေအိမ်တွေနဲ့လူချစ်ခိုက်မှုတွေရှိခဲ့တယ်လို့ဒေသခံပြည်သူတွေရွာလုံးကျွတ်ချွတ်ပြေးတင်းရှောင်ခဲ့ရပါတယ်။တအားတမတော်နဲ့စစ်ကောင်စီတပ်တို့အကြားအဂုလန်29ရက်နေ့အချိန်တိုက်ပွဲဆူဆူပေါင်း18ကြိမ်ဖြစ်ပွားခဲ့တယ်လို့ပြောပါတယ်။ထိုင်းနိုင်ငံတဲကတိုက်ပွဲတွေကြောင့်ထွက်ပြေးရောက်ရှိလာတဲ့နေဆက်ကမြန်မာဒုက္ခသည်တွေကိုလုံခြုံမှုမရှိဘဲနေရက်ကိုပြန်မပို့ဖို့ထိုင်းလူ့ခွင့်ရေးကော်မရှင်ကတောင်းဆိုလိုက်ပါတယ်။ဩဂုတ်လ29ရက်နေ့ကထိုင်းလူ့ခွင့်ရေးကော်မရှင်ရဲ့ထုတ်ပြန်ချက်ထဲမှာ
လက်ရှိကယားကရနီပြည်နယ်မှာလေကြောင်းတိုက်ခိုက်မှုတွေအပြင်အစားအသောက်ပို့ဆောင်ရေးလမ်းကြောင်းတွေပိတ်ဆို့ခံထားရတဲ့အတွက်ဒုက္ခသည်တွေပိုများလာနေတယ်လို့ဆိုပါရယ်တိုက်ပွဲတွေကြောင့်ကင်းနီပြည်နယ်ကနေထိုင်းနိုင်ငံထဲကိုထွက်ပြေးလာတဲ့ဒုက္ခသည်တွေဟာမဲအောင်ဆောင်ပြည်နယ်ကဒုက္ခသည်စခန်း၅ခုမှာနေထိုင်နေရပြီးအကူအညီတွေလိုနေတယ်လို့ပြောပါရယ်ထိုင်းအာဏာပိုင်တွေအနေနဲ့ဒုက္ခသည်တွေကိုလူသားချင်းစာနာမှုအကူအညီတွေပို့ပေးဖို့နဲ့ထိုင်းမြန်မာနယ်စပ်တခြားဒုက္ခသည်တွေခိုလုံနိုင်ရေးဘေးကင်းလုံခြုံတဲ့နေရာတွေဖန်တီးပေးဖို့လဲထိုင်းလူခွင့်ရေးကော်မရှင်ကထုတ်ပြန်ချက်ထဲမှာထပ်သွင်းပြောဆိုထားပါတယ်။ကရနီပြည်နယ်ထက်ကတိုက်ပွဲတွေကြောင့်လူပေါင်း1000နီးပါးဟာထိုင်းနယ်စပ်မဲဟောင်ဆောင်ပြည်နယ်ထက်ကိုထွက်ပြေးလာရတယ်လို့ထိုင်းလူခွင့်ရေးကော်မရှင်ရဲ့ဩဂုတ်လ29ရက်နေ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ကရင်မျိုးသားစီယုံကင်ယိုတမဟာတုံးကလေးလွေချူခရိုင်စောတိမြို့နေနဲ့မုံမြို့နေချေကိုစစ်ကောင်စီတပ်ကလက်နေကြီးပစ်ခတ်လိုက်တဲ့အကျွတ်အရက်တန်း၂ယောက်သေဆုံးပြီး၄ယောက်ချစ်ခဲ့တန်ရာရရှိခဲ့တဲ့အပြင်လူနေအိမ်၆လုံးထိမှန်ပျက်စီးခဲ့တယ်လို့ KNU ကပြောပါတယ်။အဂိုလာ၂၉ရက်နေ့ကစောတိမြို့နေကပြည်ရဲ့ကြီးကျယ်ရွာချေကိုပိန်းစလုံးမှာတပ်ဆွဲချတဲ့စစ်ကောင်စီတပ်ကလက်နေကြီးပစ်ခတ်လိုက်တဲ့အကျွတ်အသက်9နှစ်အရွယ်ကလေးငယ်တစ်ယောက်နဲ့အသက်44နှစ်အရွယ်အမျိုးသမီးတစ်ယောက်တို့လက်နက်ကြီးချမှန်သေးဆုံးခဲ့တဲ့အပြင်ဂျေရခန်3ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကင်ယူဘူကအောက်ဂုလ30ရက်နေ့ဒီကနေ့မှတည်တင်းထုတ်ပြန်ချပါတယ်။အဲ့ဒီပြစ်ခတ်မှုအကျဉ်းလူနေအိမ်တွေနဲ့ချမှန်ပျက်စီးခဲ့တယ်လို့ဆိုပါတယ်။ကြအပြင်မုံမြူနေချေကလက်သက်ကြီးကျေးရွာချေကိုလည်းစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်လိုက်တဲ့အကျွတ်ဂျေရခန်တယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ပြောပါတယ်။အဂိုလာ28ရက်နေ့ကလေစစ်ကောင်စီတပ်ကစောတိမြို့နယ်ရှိခြုံအင်းဝက်ချေရဲတွင်းကုန်းကျောင်းကုန်းစားတဲ့ကျေးရွာတွေထဲကိုလက်နက်ကြီးပစ်ခတ်မှုတွေလှုပ်ဆောင်ခဲ့တဲ့အတွက်ရဲတွင်းကုန်းကျေးရွာကနေအိမ်တစ်လုံးခေါင်းမိုးချိမှန်ပျက်စီးခဲ့တယ်လို့ KNU ကပြောပါတယ်အခုရတဲ့တင်ပေးဖို့ချက်ကိုကြားကြရမှာပါ။စကိုင်းတိုင်းခင်အိုမြို့နယ်အတွင်းစစ်ကောင်စီတပ်ရဲ့စစ်ကြောင်းတစ်ကြောင်းတပြိုင်သေးဝင်ရောက်မှုကြောင့်ဒေတာခန့်ပြူလို့စိုးရင်ပြီးဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြပါတယ်။အဲ့ဒီဒေတာဘက်ကနောက်ဆက်တွဲအခြေအနေကိုကူဆိုပြီးအတင်းဆက်ပေးချပါတယ်။ရှေဘိုခရိုင်ခင်အိုမြို့နယ်ထဲကိုထိုးဝင်လာတဲ့စစ်ကောင်စီတပ်ရဲ့စစ်ကြောင်းတစ်ကြောင်းကြောင့်ဒေတာခင်ထောင်တဲ့ချီကထွက်ပြေးတိမ်းရှောင်နေရတာဖြစ်တယ်လို့ခင်အိုမြို့နယ်သတင်းမဲ့ပြန်ကြားရေးအဖွဲ့ကတာဝန်ရှိသူကပြောပါတယ်။အော်ကျွန်တော်တို့မြို့နယ်မှာကတော့ဒီမနေ့ကပေါ့နော်အမေကရှိုးလေးချင်းရှိကနေပြီးတော့ကျွန်တော်တို့မြို့ပေါ်ကိုခင်းမြို့ပေါ်ပေါ့နော်ရောက်လာတဲ့အင်းအားတည့်ရတော့ပေါ့နော်ခမာရသုံးသတိစစ်ဆောင်ကအဲဒီနေ့မနက်မှာပေါ့နော်ခင်းဦးမြောက်ဘက်ကိုတော့ရောက်ကလေးကထွက်တာပေါ့နော်ပြင်းလို့တို့ပြီးထွက်တာပေါ့အမနေ့ချင်းမှာခင်းဦးမြောက်ဘက်ကိုထွက်တယ်ထွက်တဲ့အခါမှာခင်းဦးမြောက်မှာရှိတဲ့ဇွာတွေပေါ့နော်အဲဒါတင်းချောင်ရတယ်ပေါ့နော်တင်းချောင်ရတဲ့နေသားမှာအဲ့ဒီစစ်ကြောင်းကအခုလောလောဆယ်လောလောပေါ့နော်ဒီမတောင်းလာအဲပြီးရွာတဲ့ကိုရောက်သွားပြီနော်ရောက်သွားတဲ့အဲ့ဒီခင်းမြောက်ချင်းကတော့အဲတင်းဆောင်ရတဲ့ဒီသားကံ3000ကျော်လောက်ကတော့ဒါအဲကိုမေရက်ကိုဒါအဲပြန်ဖို့လုပ်နေကြတယ်ပေါ့နော်အဲ့ဒီစစ်ကြောင်းနှစ်ကြောင်းဟာခင်းမြို့နယ်ထဲကိုဩဂုတ်လ25ရက်နေ့ကစပြီးတပြိုင်နက်တည်းချင်းလင်းစစ်ကြောင်းထိုးလာလို့အစောပိုင်းမှာဒီသားကံ8000ကျော်လောက်ကဘေးလွတ်ရာကိုထွက်ပြေးခဲ့ရတယ်လို့ဆိုပါတယ်အဲ့ဒီထဲက3000ကျော်ကနေရက်ကိုပြန်ဖို့စောင့်ကြည့်နေကြပါတယ်။ဒါအပြင်ကျန်တဲ့9000ကျော်ကလည်းနေရက်ကိုပြန်လို့မရသေးဘူးလို့ဆိုပါတယ်။ဒါပေမဲ့ခင်ဦးအနောက်တောင်ကျမ်းပေါ့။နောက်တောင်ကျမ်းတော့ကျွန်တော်တို့အဲရေဦးကနေထွက်လာပြီးတော့ရှေ့ဘုံနဲ့မြင်းကြီးရွာကိုရောက်နေတဲ့အချိန်ကတော့ဒီနေ့ဒါရေဦးဘက်ကိုပြန်ခောက်တာပေါ့နော်။ခောက်တဲ့နေသားမှာခင်ဦးနဲ့ကိုဖြတ်ပြီးတော့ခောက်ရမှာဖြစ်တဲ့အတွက်ဒီခင်ဦးနဲ့နောက်တောင်ကျမ်းပေါ့နော်။အခုအောင်သာကြီးရွာရဲ့ကိုရောက်နေတော့အဲသမင်းဆက်ပြီးစားတော့နေတယ်ပြီးရတယ်ဗျာ။အဲ့ဒီအတွက်အောင်သာကြီးရတဲ့ရောက်နေတဲ့ဒေနာဝန်းနေမှာရှိတဲ့ကြေးပါ9000လောက်ကတော့အာဒီဘက်က9000ကျင်ပါတော့နော်။ဒီချင်းကြီးကနေရောပြရပြီးတော့ဒါတင်းချောင်နေရပဲဖြစ်တယ်ပေါ့နော်။စစ်ကြောင်းနှစ်ကြောင်းနဲ့တစ်ကြောင်းကခင်ဦးမြို့ပေါ်ကိုဩဂုတ်လ24ရက်နေ့ကရောက်လာတဲ့ခမရ361ကစစ်ကြောင်းဖြစ်ပြီးခင်ဦးမြို့ပေါ်ကနေပင်တင်းရွာနာကိုစစ်ကြောင်းထိုးလာလို့ပင်တင်းရွာကဒေသခံတွေပါဝင်အနီးနားမှာရှိတဲ့တခြားရွာကဒေသခံတွေပါဘေးလွတ်ရာကိုထွက်ပြေးခဲ့ရပါတယ်။ပင်တင်းရွာအပြင်အနီးနားဝန်းကျင်မှာရှိတဲ့တခြားရွာ3ရွာကဒေသခံစုစုပေါင်း3000ကျော်လောက်ထွက်ပြေးခဲ့ရတာလို့ခင်ဦးမြို့နယ်သတင်းမဲ့ပြန်ကြားရေးအဖွဲ့ကထုတ်ပြန်ထားပါတယ်။နောက်ထပ်ခြေနေစစ်ကြောင်းတစ်ကြောင်းကတော့ရွှေဘုံမြို့နယ်မြင်းစည်းပြူရွာကိုရောက်ရေဦးကနေထွက်လာတဲ့အင်အား100ကျော်ပါစစ်ကြောင်းဖြစ်ပြီးဩဂုတ်လ29ရက်နေ့အထိ
ရွှေဘုံနယ်တည့်ပင်ဝန်ကျေးရွာကနေခေဦးမြို့နယ်အနောက်တောင်ချမ်းမှာရှိတဲ့တခြားရတဲ့စီကိုလက်နက်ကြီးလက်နက်ငယ်တွေပစ်ခတ်ပြီးဝင်ရောက်လာတာလို့ဆိုပါတယ်။တိုက်ပွဲဖြစ်တယ်ကြလက်နက်ကြီးလက်နက်ငယ်ကိုသူကမတရားရမ်းပြီးတုံးတာလေ။တုံးတဲ့အတွက်အေးလေးကတော့ဆောင်ရတာပေါ့။သူတိုက်ပွဲဖြစ်တဲ့ဒီပုံလေးမျိုးဖြစ်ဖြစ်ဖြစ်သူတို့အခုလက်ရှိရောက်နေတဲ့အောင်လာကြီးရတယ်တော့သူတို့အဲ့လိုမျိုးကြီးရတယ်မှရှိရနွားလို့ပေါ့နော်။ကျန်ကစားတဲ့ပလိစံတွေပါ။ဒီလိုပါနဲ့အတားပါပေါ့နော်။ဒီကြည့်ဒီခိုးယူသားတောင်းနေရသူတို့ကပြီးရတယ်ပေါ့နော်အဲ့ဒီလိုပြစ်ခတ်ပြီးဝင်ရောက်လာလို့ရွှေဘိုခင်ဦးနယ်ဆက်ကြပင်အိုင်တည့်ရပင်ဝန်းမြောင်မင်းကြီးစုတီမာတော်စားတဲ့ရွာတွေကဒေသခံ 9,000 ကျော်ကလည်းဘေးလို့ရကိုထွက်ပြေးတိမ်းရှောင်နေရပါတယ်ခင်ဦးမြို့နယ်ထဲမှာတိုက်ပွဲတစုံတရာဖြစ်ပွားတာမျိုးမရှိပဲလက်နက်ကြီးလက်နက်ငယ်တွေနဲ့ပြစ်ခတ်ပြီးဝင်ရောက်လာလို့ရွာသားတွေကဘေးလို့ရကိုရှောင်ရတာလို့ဆိုပါတယ်ဩဂုတ်လ22ရက်နေ့ကနေစပြီး28ရက်နေ့အထိခင်ဦးမြို့နယ်ထဲကရွာတွေကိုစစ်ကြောင်းထိုးနေတာ3ခေါက်လောက်ရှိပြီဖြစ်လို့ဒေသခံတွေအနေနဲ့စိုက်ပျိုးလုပ်ကင်စားသောက်ဖို့လည်းမဖြစ်နိုင်တဲ့အတွက်အခက်အခဲတွေရှိနေတယ်လို့ဆိုကြပါတယ်ဒီနေ့တင်းစင်စင်ကိုဒီမာဗီယာနာမှာဖြစ်ပါရရှင်။တိုင်းသားဒေတာတွေထဲကဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့တင်းတွေကိုတင်းနစ်မီဒီယာကွန်ရဲ့ဝိုင်းတော်စားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တင်းနစ်မီဒီယာကွန်ရဲ့တင်းချနာရဲ့ focus လေးချက်တူနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချက်မြစ်ကြပါစေရှင်။